မင်းရဲ့ထိခြားရဲ့အခန်းသုံးအခရာကိတဲ့များဆိုတဲ့အပိုင်းခေါင်းစဉ်ကိုဆက်ပါအောင်ပေါ့နော်ဒီအခရာကိတဲ့များကိုတော့ဒီဆက်မလို့ grade 7 grade မှာတင်ခဲ့တဲ့နော်ဟုတ်ပြီ monomial တွေ binomial တွေ trinomial တွေအကြောင်းကိုပြောသွားအောင်နော်ဟုတ်ပြီအဲ့မှာဒီမှာ monomial ဆိုတာဘာကိုပြောတာလဲကိလို့တစ်ခုသာပါတဲ့ဒိတ်ကို monomial လို့ခေါ်တယ်မှာဥပမာအားဖြင့်မှာ4 2y hy 3h minus 4y square ဒီကောင်တရားပါနေတယ်ကိလို့တစ်ခုတည်းပါနေတယ်သူတို့တွေဒီ minus monomial တွေပဲဖြစ်တယ်ဟုတ်ပြီတိတ်လို့တစ်ခုတည်းလို့ဆံမပြောလို့ဒီမှာတော့ four တော့ပြီးလို့တစ်ခုဒီမှာ2y 2y ရတဲ့ခါတိတ်လို့တစ်ခုပဲနောက်တစ်ခု hy နဲ့ပြီးလို့တစ်ခုပဲ minus 4y square နဲ့တိတ်လို့တစ်ခုပဲဟုတ်လားဆံမရှင်းပါမယ်တော့2ဆိုတဲ့ဟာမှာ2ရဲ့ဒီက y ရဲ့ပေါ့နော်2ဆိုတဲ့ k ရဲ့ y ဆိုတဲ့အခရာ k အဲ့ဒီ k တစ်ခုဆံမပြောင်းလိုက်မယ်ပြောင်းတဲ့အခါမှာရလာတယ်ပါလေ 2y ဒီ 2y ကဒိတ်ကတော့ပဲ 2 နဲ့ y ရဲ့ပြောင်းလို့ရလာတဲ့ 2y ဒီကိတ်ကတော့ပဲဖြစ်တယ်။ဟုတ်ပြီနော်။ကြည့်ဒီမှာကြည့်မယ် minus 4y square 2y နဲ့ကိတ်တော့ပဲ။အဲ့တော့လဲဆိုတော့ minus 4နဲ့ y square ပြောင်းပြီးရလာတဲ့ minus 4y square ဒီဒါကိတ်ကတော့ပဲဖြစ်တယ်။ဆောင်းလို့သူတို့တွေဒီ monomial ကိတ်လို့ပဲဖြစ်ပါတယ်။ဟုတ်ပြီနောက်တစ်ခုသွားမယ် binomial လို့သွားမယ်။binomial ဆိုတာဘာလို့ပြောရလဲ monomial ကိလုံးနှလုံးပေါင်းနေတဲ့ဒိတ်တန်ကို binomial လို့ခေါ်တယ်။တတိယအဖြစ်ကိလုံးနှစ်ခုပေါင်းနေတဲ့ဒိတ်ရက်ကို binomial လို့ခေါ်တယ်။ဥပမာကြည့်ရအောင် 3h minus 2y ဒီကောင်ဒီ binomial ပဲဖြစ်တဲ့ 2b plus 3 ဒီကောင်ဒီ binomial ပဲဖြစ်တဲ့ 3 plus 4h ဆိုရင်တော့ဗာရဲ့ binomial ပဲဖြစ်ပါတယ်။ဟုတ်ပြီနော်။အဲနောက်တစ်ခုစမောဆက်သွားရအောင်အဲ့တော့ဒါက trinomial ကိုတွားရအောင် trinomial ကျတော့ပါတယ် monomial ကိလုံးလုံးပါတဲ့ဒိတ်တန်ကို trinomial လို့ခေါ်တယ်ဒီအဖြစ်ကိလုံးလုံးပါဝင်သောဒိတ်တန်ကို trinomial လို့ခေါ်တယ်ဒီမှာကြည့်ရအောင်ဒီမှာ 3a plus 4b minus ဒီကောင်ဒီပါတယ် trinomial ပဲဖြစ်တယ် 5b minus 2 plus r ဒီကောင်ကလည်းပါပဲလေ trinomial ပဲဖြစ်ပါတယ်ဒါလည်းလို့ပြန်အောင်ဆက်မကလည်းတွားမယ် polynomial ကိုတွားမယ်ဟုတ်ပြီကိရှင်8ပါတော့အခရာတိတ်တဲ့ခုကို polynomial လို့ခေါ်တယ်။ဒါဒီဒီမှာရေးထားတဲ့ဒါဒီ polynomial တိတ်တဲ့ခုဖြစ်ပါတယ်။ဒီမှာ a naught plus a1h plus a2h square plus a3h2 ဒီမှာ a2 ဖြစ်ပါမယ်။ a3h2 plus a8h power a ဒီကိရိယာဒီဆမတို့ပါလဲဆိုတော့ polynomial ရဲ့ဒိတ်ခဲ့ရဖြစ်တယ်။အဲဆိုရင်ဒီမှာပေါ်မှာတင်ခဲ့တဲ့ binomial တွေ trinomial တွေဒီ polynomial ဒိတ်ထဲမှာ polynomial polynomial ဒိတ်ထဲမှာပါဝင်တော့ပုံစံတွေပဲဖြစ်လာတယ်။ဟုတ်ပြီနော်။ဒါဆိုဒီမှာကြားရအောင်ဒီမှာပါတဲ့ polynomial ဒိတ်ထဲမှာပါတယ်။ဟောဒီ8တွေရဲ့ဆမတို့ခံရိုးနေပြီးအပေါင်းအိတ်တွေဖြစ်ပြီးတော့ a naught လို့ a1 လို့ a2 လို့ a3 လို့a လို့အဲ့ကောင်တွေဒီအဲ့ဒီမှာပြောက်ပေါက်ကလေးဖြစ်တယ်။ဥပမာဆံမကောင်းလေ 2a အဲဆိုရင် a ရဲ့ပြောက်ပေါက်ကလေးကဘူးလေ 2 ပဲ a ရဲ့ပြောက်ပေါက်ကလေးက 2 အဲဒါကိုဆံမဆက်သွားမယ် 5a² ရဲ့ပြောက်ပေါက်ကလေးဒီ5ဖြစ်ပါလေနောက်တစ်ခု -4y2 ဒါဆိုရင် y2 ရဲ့ပြောက်ပေါက်ကလေးကပါလေ -4 ဖြစ်တယ်ဒါရီကပြောက်ပေါက်ကလေးတွေဖြစ်တယ်အဲဆံမလို့ဆက်ကောင်းဟုတ်တော့ခဏကြည့်သွားမယ်အဲတော့ monomial တစ်ခုရဲ့အဆင့်တွေ binomial တစ်ခုရဲ့ sorry ပါ monomial တစ်ခုရဲ့အဆင့်တွေနောက်တော့ polynomial တစ်ခုရဲ့အဆင့်တွေကိုဘယ်လိုသတ်မှတ်မလဲဟုတ်ပြီနော်ဒါဆိုရင်ဆမတော့ monomial တစ်ခုရဲ့အဆင့်ဆိုတာအဲ့ဒီ monomial ကပါဝင်တဲ့အဲ့ရဲ့ထဏ်ရုံးကိုကြည့်ပြီးတော့ဆမတို့ကဆုံးဖြတ်ရတာဖြစ်တယ်ဒီမှာကြည့်မယ်ဆမတော့ 4a² ဟုတ်လားဒီကောင်ဒီကလည်း monomial လေပဲလို့ခုနေဖြစ်တယ် 4a² အဲ့တော့ a² ရဲ့ဒီမှာကဆမထဏ်ရုံးကဘယ်လောက်လဲ2ဒါဆိုရင် 4a² ရဲ့ဆမတော့အဆင့်ကဘယ်လောက်လဲအဆင့် 2 ပဲဖြစ်တယ်။ဟုတ်လားအဲ့တခုသွားမယ် 5/2a². ဒါဆိုရင်ဟောဒီမှာ a ရဲ့ထဏ်ရုံးကဘယ်လောက်လဲ a ရဲ့ထဏ်ရုံးက3ဒါဆိုရင်ဒီမိုနိုမိုနိုမီရဲ့အဆင့်ကတောက်ရှိတဲ့3ဆိုတာသိရတယ်။ဒါမိုနိုမီရဲ့တစ်ခုရဲ့အဆင့်ပဲ။အဲ့တော့ဆမတို့က polynomial တစ်ခုရဲ့အဆင့်ကိုတွားကြည့်အောင်ဒါတခု polynomial တစ်ခုရဲ့အဆင့် polynomial တစ်ခုရဲ့အဆင့်ဆိုတာကအဲ့ဒီဒိတ်ထဲမှာပါဝင်တဲ့ဒိတ်လုံးတွေရဲ့ထဏ်ရုံးအကြီးဆုံးဒီ polynomial ဒိတ်တွေအဖြစ်ရမယ် polynomial ဒိတ်တဲ့ရဲ့အဆင့်ဖြစ်တယ်
มาตัวที่2 by 9 h by 5 by 3 h power 5 plus 2 by 7 h power 2เนาะถ้าดีโพลีโนเมียร์ตัวคู่เนี่ยโพลีโนเมียร์ไอ้นี่ตัวคู่ဖြစ်ဒါဆိုရင်ဒီโพลีโนเมียร์ตัวแก้มาอจีโลกแทนอยู่มาครับเนี่ยอจีโลกแทนอยู่มา5ဒါဆိုရင်ဒီไอ้นี่เนี่ยอเซนนี่อเซน5ဆိုတော့ตัวนี้อ่ะပါလေတော့စပယ်တော့တရားမဲ့အဲ့လိုတို့ရမယ်။နောက်တစ်ခုမိုနိုမီယာများရဲ့ပုံစံတွေညာအဲ့မိုနိုမီယာများရဲ့ပုံစံတွေညာ။အော်ပြီးတော့မိုနိုမီယာများရဲ့ပုံစံတွေကိုကမှတ်ကြည့်ရအောင်။အဆစ်တူမျိုးတူတော့မိုနိုမီယာများပေါင်းရတွေ့ရတာ။အဆစ်လည်းတူရမယ်မျိုးလည်းတူရမယ်။အဲ့ဒါဆိုရင်အဲ့ဒီမိုနိုမီယာတွေပေါင်းလို့ရတယ်တွေ့ရတယ်။ဥပမာတွေ့ကြည့်ရအောင်ဒီမှာကြည့်မယ်။ 7a² + 4a² 7a² နဲ့ 4a² နဲ့ပေါင်းတာလည်းပေါင်းတာဒါဆိုရင်သူတို့ရဲ့ဆိုတော့သူတို့ရဲ့မျိုးဒီကမှကြည့်ရပါမှာဒီကဝ h ဒီကဝ h ဟုတ်ပြီသူတို့ကဖြစ်တဲ့ဆက်ကမျိုးတူပါပြီသူကဘယ်လောက်ရှိတယ်သူရဲ့အဆင်ရနှင်းသူရဲ့အဆင်ရနှင်းဒါဆိုရင်အဆင်လဲသူလည်းမျိုးလဲသူဆိုရင်ဒီမိုနိုမီယာအခုမလို့ရတဲ့ပေါင်းလို့ရတယ်ပေါင်းလိုက်တဲ့အခါမှာ 7a² နဲ့ 4a² နဲ့ပေါင်းရင် 11a² ရတယ်ဒါလည်းခုပါမယ် cy² - 2y² အော်ဒီတော့မှာမျိုးရလည်းတူတယ် y ဖြစ်တယ်အဆင်ရလည်းဘယ်လောက်လဲအဆင်တော့အဆင်တော့ဒါဆိုရင်မျိုးလည်းတူတယ်အဆင်လည်းတူတယ်တို့နှစ်ခုမှာလုပ်လို့ရတယ်လုပ်လို့ရတယ်အဲ့တော့ cy² နဲ့ dy² ကိုထုတ်တဲ့အခါမှာ 4y² ရတယ်အဲ့တော့ဆက်မလို့ကပြရမယ်အဆင်တူမျိုးတူတော့မိုနိုမီယာများပေါင်းလို့ရတယ်လုပ်လို့ရတယ်ကဲမတည့်တကြည်အောင်ပါလို့ကဲဒါပဲလို့မကြည့်အောင်အဆင်မတူမျိုးတူတော့မိုနိုမီယာများပေါင်းရလုပ်ရပြရအဆင်မတူမျိုးတူတော့မိုနိုမီယာများပေါင်းရတော့ညာအဆင်မတူဘူးမျိုးတော့တူတာလေခိုင်ပဲသူကအဆင်မတူဘူးဆိုရင်အဲ့ဒီမိုနိုမီယာလေးပေါင်းလို့ရအောင်တုတ်လို့လည်းမရဘူးဘုရားဒီမှာကြည့်မယ် 5a² + 2h ဟုတ်ပြီဒီမှာ 5a² ကမလို့ခိုင်တာသူကပေါင်းခိုင်တာဒါဆိုဒီမှာကြည့်မယ်သူကမျိုးအောင်တူတာလေ h သူရဲ့အဆင်က3သူရဲ့အဆင်က8ဒါဆိုရင်မျိုးတူတော့မျိုးတော့တူတဲ့အဆင်ရမယ်မတူတဲ့အတွက်အဲ့ဒီမိုနိုမီယာကသူကမလို့ရအားလို့မရတဲ့ပေါင်းလို့ညာဒါမလို့ကဲဒါလို့တော့ကြည့်မယ် 4h power 5ရဲ့ 3h power 2အဲ့လိုပါလာမယ်လို့ထင်တာ။သူကတော့ h ဆိုတဲ့စကားကမျိုးတူတဲ့အဆင့်၅နဲ့အဆင့်၄မျိုးမတူတဲ့အတွက်ဒီပိုလီနိုမီယယ်အစောတိကမိုနိုမီယယ်တစ်ခုပါလို့ရတယ်လို့လို့ရဘူး။ဒါမလို့ကဲနောက်တစ်ခုစကားဆက်ပြီးဖြည့်ပြောဖို့လေ။ဒါမလို့သူကအဆင့်ကတော့ဆရာကတော့တူတယ်မျိုးမတူရင်လည်းအဲ့ဒီမျိုးလေးမိုနိုမီယယ်လေးအောက်လို့ရအောင်လုပ်လို့ရ။ဥပမာအားကိုပြောရမယ်အော်ဒီတော့အစင်ရတော့တူရမယ်ဘုမတူမှာစမက2y + 3 4h power 3 I'm not 2y power 3 plus 4h power 3ဒါဆိုရင်စမကဒီကြည့်မယ်ဒီမိုမိုနိုမီယာတစ်ခုမှာဆရာမတော့အစင်ရတော့အစင်သုံးလေးဒါပေမဲ့သူရဟာသူက y သူက h ဒါပေမဲ့အစင်တော့သူကလည်းဘာမတူဘူးတဲ့မျိုးကမတူတဲ့ဘယ်ဆရာမတော့လို့ရတယ်ပေါင်းဖို့မရဘူးဟုတ်တယ်လည်းပဲနှုတ်လို့လည်းမရဘူးအဆိုတော့ကတော့သူရမယ်အစင်တူပြီးတော့မျိုးမတူရင်လည်းပေါင်းလို့မရပါနှုတ်လို့မရပါနော်အစမှာ၄ချိန်ပြန်သွားရအောင်၄ချိန်ပြန်3.1 ၄ချိန်ပြန်3.1မှာနံပါတ်၁ကအောက်ပါပိုလီနိုမီယာများ၏အဆင့်ကိုပေါ်ပြပါတယ်။ဇမတ်၈မှာတည်ခဲ့တဲ့ပိုလီနိုမီယာရဲ့အဆင့်ဆိုတာကတော့အဲ့ဒီပိုလီနိုမီယာဒေတာနဲ့မှာပါဝင်တဲ့ခညောအကြီးဆုံးပဲဖြစ်တယ်ပေါ့နော်။ဒါတော့ဒီသွားကြည့်ရအောင်ဒါဆိုရင်ဒီမှာကြည့်မယ် 1/3 8^9 - 2/7 8^4 + 7/19 h ဟုတ်ပြီနော်ဒီမိုလီနိုမီယာကိတ္တမှာခညောအကြီးဆုံးကဘယ်လိုလဲခညောအကြီးဆုံးက9ဒါဆိုရင်သူ့ရဲ့အဆင်ကအဆင်9တော့ညာလည်းလို့ကဲဆမောနောက်တစ်ခုဆက်အကြည့်အောင်ဒါကခပ်ပြီအဘကဝေယဒီမှာဆရာမတို့က h/11 8^2 - 8/7 8^5 + 9/8 8/11 + 12/19 8^25ဒါမှဆိုရင်ခညိုးအကြီးဆုံးကဘလောက်လဲ25ဒါဆိုရင်ခညိုးကြီးတော့က25ဖြစ်တဲ့အတွက်သူ့ရဲ့အဆင်ကဘလောက်လဲသူ့ရဲ့အဆင်က25ပေါ့
အဲ့ဆိုရင်သူရဲ့အဆင်ကဘယ်လောက်လဲသူရဲ့အဆင်က25ပေါ့25ပဲဖြစ်တယ်ဟုတ်ပြီလားဖေးစမားလည်းဘုစတော်ရအောင်ဟုတ်တော့ဖေးနောက်တစ်ခုတွက်ကြည့်အောင်ဒါဆိုရင်ဒီကားထဲမှာဆီယမ်မာသူရဲ့အဆင်ကဘယ်လောက်ဖြစ်မလဲဒီမှာဆီယမ်မာတို့က -3/8y -5/6y power 3+8/15y power 4ဟုတ်ပြီနော်အဲ့ဆိုရင်ဒီကိတ္တမှာအကြီးဆုံးထင်ကျုံကစမောက်ပါလေ4ဒါဆိုရင်သူ့ရဲ့အဆင်ကပါလေအဆင်4အဲ့မလို့ကဲစမောက်လို့ဥစ္စာဒါပဲနဲ့တော့ဒါပဲကိုသွားရအောင်အောက်ပါမိုလိုမီယာများကို၎င်းတို့ဤအဆင်အလိုက်၎င်းတို့ဤပါလေအဆင်အလိုက်၎င်းတို့အစင်လိုက်တဲ့ဇမတို့ကိုကြီးစင်ငယ်လိုက်စီပေးပါတယ်အစင်လိုက်ကြီးစင်ငယ်လိုက်စီပေးပါတယ်เนาะဒီခါလဲကဲ -8/9h 2/11h/2 99/100h/7 1/1/10h/5 ဒါသူပေးထားတယ်အဲ့တော့ဇမတို့ကလည်းအစင်လိုက်အစင်လိုက်ကြီးစင်ငယ်လိုက်စီပေးပါတယ်ဆိုဇမရေးမယ်အစင်အလိုက်ကြီးစင်ငယ်လိုက်စီတော့စင်အလိုက်ကြီးစင်ငယ်လိုက်စီတော့ဒါဆိုစာပြီးစင်လိုက်ကြီးစင်ငယ်လိုက်စီမယ်ကဲဆက်မတော့မယ်ဒါဆိုရင်ဒီမှာ99/100 8/7 comma နောက်တစ်ခုပါလေ101/10 8/5 comma နောက်တစ်ခု2/11 h/2 comma -h/9 ဒါဆက်မလို့အစစ်အလိုက်ကြီးစင်ငယ်လိုက်စီတော့ဒီမှာကအစစ်ကိုအစစ်ငါအစစ်နေပြီးတော့အစစ်တင်ရမလားဖေးစမလို့တော့သူစကားလည်းတော့ပေးထားသောပိုလီနိုမီယယ်နှစ်ခုပေါင်းလိုက်အောင်နော်ဘာဒီမှာပိုလီနိုမီယယ်ကိစ္စနှစ်ခုကိုပေးထားတယ်တို့ကပေါင်းနေရမယ်ပေါ့အဲ့တော့ကာချီကပေါင်းပေးထားတယ် 2/7y/3 -1/7y/2+6/7y ဒါပိုလီနိုမီယယ်ကိစ္စတစ်ခုဒီအပေါ်ယူနေတဲ့ဒီက7/hy-5/4y/2 -3/2y/3 ဒါကဒုတိယပေးထားတဲ့ပိုယူနေတဲ့ဖိနေတဲ့ခုအဲ့ဒီပိုယူနေတဲ့ဖိနေတဲ့ခုကိုဘယ်လိုပြရမလဲပေါင်းပြရမယ်ဟုတ်ပြီနော်ပိုယူနေတဲ့ဖိနေတဲ့ခုကိုဘယ်လိုပြောတာပေါင်းပြရမယ်ပြန်ကြည့်သွားရအောင်ဒါဆိုရင်ဒီကဒုတိယထားတာလေးကိုဒီကမျိုးလေးပြန်ရေးလိုက်မယ်အဲ့တော့2/7y/3 -1/7y/2 +6/7y ဟုတ်ပြီဆက်မသူဝိထားကိုယူနေရလေးကိုဆက်မဝင်းလေးထားလိုက်ရယ်သူဝိထားတဲ့ကိုယူနေရတဲ့ဒိတ်တဲ့လေးကိုဝင်းလေးထားလိုက်ရယ်နောက်ပြီးတော့7/8y -5/4y/2 -3/2y/3 ပေါ့ဘယ်တော့ပြန်ဆက်မောက်ဆာရအောင်မလို့ပြန်ပြန်လို့ဆက်မောက်ဆာပြီးတော့ပါမယ် 2/7y/3 ဒီနေ့ဖြစ်နိုင်ရဲ့ -1/7y/2 +6/7y/3 +7/8y/5/4y/2 -3/2y/3 ဆက်လို့ဆင်းသွားရအောင်ဆက်မလို့ကဒီမှာဆိုရင်ဒါလေးဒီမှာဖြစ်သွားတယ်မိုနိုမီယာလေးမိုနိုမီယာတိရုပ်လေးပေါက်တဲ့အခါမှာအဆင့်2မျိုးတူမှာပေါက်ရတယ်ဒီမှာက 2/7y/3 ဒီမှာကတော့ -3/2y/3 ဟုတ်ပြီအဲ့တော့တစ်ခုပေါင်းရတယ်မျိုးတူလာလေးဆက်မဆုလိုက်ရမယ်နော်မျိုးတူအဆင့်2လာလေးဆက်မဆုပြလိုက်ရမယ်ဟုတ်ပြီ y/3b အမတုံးတဲ့ဒီဆံမတက်ထက်သွားမယ်ဒီမှာက -1/7y/2 ဒီမှာက -5/4y/2 တို့လည်းခုဒီလိုတဲ့လူလည်းအဆက်နဲ့တူတယ်ဆံမဆူရလိုက်မယ်
白的白白佛白白瓦哪里了白阿比东天的天比的天瓦美你妈妈 7x7y 你妈妈 7x8y 多少人有多少人的水来的 7x7y plus 7x8y所以我们要去买的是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 买的E plus 7x7 plus 7x8 okay. h 7 by 8 Y Okay 7 by 8 By 8 is 8 by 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 8 by好比你买的三万六万五厘米油呗，那你应该省得起。买的是货，买的可能阿姨都省得啊，买八万五。比 less， 都来买点，都来买点，你阿买七块钱的，我阿省得少。七少的，你省得起，八块的可能的，你省得多。好呢，给他三万多来。21 and 4 as a small of now you have minus 17 by 14 by 3 and some of my own and a lot less I don't know if I got a lot of the group of 28 and a minus minus of minus now that minus 39 minus 39 by 2 plus how we?ยาละอุบาลอ๋อเซนเซนชาวสักคนเด็กผู้เซนคนมีเซเว่นบาทดิเซบวายาสมารุตุเย่สมารุอาชีพเด็กส่วนที่ว่าแพลสเนี่ยไม่ได้เรียนยาสมารุไม่ได้เป็นแม่สมารุขายแต่อยู่ว่าดูในกรมเนี่ยสมารุขายแต่อยู่ไม่ได้ที่ในกรมเนี่ยSet square.
Meine Idee war nach sehr zu. Left 3 by 5 set square less than by 11 set 2 left 100 by 3 set power 5တို့ဘောလုံးကြီးရဲ့ပေါင်းတဲ့အခါမှာအစစ်တူမျိုးတူကပေါင်းလို့ရမယ်စစ်တူမျိုးတူကောင်တို့ကဆုတ်ပြီးတော့ပေါင်းတယ်အဲ့ဒီမှာကကိကနဲ့လုံးလေးပါပဲဒီမှာကိကနဲ့ဆမ်းလုံးအရှင်ကြီးနဲ့ကိကနဲ့ဒီကဆီယာမလို့ကငယ်စဉ်ကြည့်လိုက်ပါမယ်ကိကနဲ့ဒီတစ်ချက်တစ်ချက်သုံးလက်လေးနဲ့စသည်ဖြင့်အလုပ်သွားပြီဟုတ်လားဒါဆိုရင်ဆမ်းလုံးကတစ်စေသွားမယ်ဒါဆိုရင်ဇက်ကတစ်ချက်တစ်ချက်ရှိတယ်အဲ့ဒီမှာရှိတာမရှိဘူးဆိုရင်ပြန်ရေးမယ်5 by 6 set b plus ဒါဆိုရင်ဒီမှာ2 by 5 set power 2ဒီမှာက3 by 5 set power 2ဒါတို့ဒီလိုနဲ့ဆမ်းဆူပြီးလိုက်တော့မယ် 2 by 5set power 2 by 5 set power 2 plus 3 by 5 set power 2 each plus hobby minus set power 3 set power 3 ရှိတယ် minus 8 by 9 set power 3 plus 10 by 11 set power 3 ပြီးဆောင်တုတ်တက်ပြီးတော့၄တက်ရှိတာမရှိဘူးမရေဘူး၅တက်ရှိ၅တက်ကတစ်လုံးရှိရွယ်အိုက်လိုက်မယ်ဆောင်ပြန်ရေးမယ်အဲ့ဒါဆိုရင် c plus 5 by 6 set ပြီးတော့ g plus ဟုတ်ပြီနော်အဲ့ဒါတို့ဒီကောက်တစ်ခုကဆောင်တော့က2 by 5 plus 3 by 5ဟုတ်ပါတယ်အတွက်ဇက်စကွဲကိုဟိုထုတ်ရေးလိုက်မယ်ပြီးရင် plus minus 18 by 9 plus 10 by 11 set power 3 plus 100 by 3 set power 56 plus 5 by 6 set အပိုင်းလေးကိုကြည့်မယ်ပိုင်းလေးကိုလည်းပိုင်းလေးကိုလည်းအတွက်ဆက်မလို့ဘုံပိုင်းလေးယူရမယ်ဟာအဲ့တော့ဖြစ်နေတော့လည်းပါတော့မှာအဲ့တော့အပေါ်က9နဲ့အောက်က9နဲ့ချေတော့ဝက်နေရမယ်အဲ့တော့ဆက်မထားရတဲ့ရိုက်တော့မယ်အဲ့တော့ဆက်မလို့ဝက်ဆိုတဲ့အတွက်ဆက်မလို့ကပါလဲကျန်တယ်ဆက်စပွဲလေးကျန်မယ်ပြီးလို့ရှိရင် plus မာတော့ပိုင်းလေးကိုဒူပိုင်းလေးကြီးရအောင်စတိပိုးရော50အော်ဒီတော့ဆမာတို့70ကိုစတိတဲ့ကြောင့်တော့660 b plus 50 set power b plus 105 set power 5 c plus 5 by 6 zset power 2ပါဒီပုံလေးရခါမှာ9ခါလို့လုပ်မယ်ဘလောက်လဲ660တရားဆမလို့90ကိုထုတ်တော့960ကျန်တယ်ဒီလိုဆမက99 set power 3 plus 100 by 3 set power 5အဲ့ဆိုရင်ဒီထားတဲ့ကိုယ်ယူလို့ဒီရဲ့ဒိတ်တဲ့နှစ်ခုပေါင်းတဲ့ဖြစ်ပြီးပေါင်းတဲ့ရ